นักท่องเที่ยวคนนี้เอาตัวลากะเครดาผงเป่าเกวมุวัสดุแพ็คซาดาวไซผงตุยชิมุเนปัตตาลุที่ยาสุสุขันท้าดูตรงเรียกะเดียกันส้มยินเลนคอมอท่ากูทองแดงตัดตัดจงทองแดงนี่นะเซเน่ทองแดงงานนี่ตัวกูตีตีชามาไล่ไปอุอากาศเรียนไปปุ๊บทวารเช่นสุเลนัตตงยินิกาฉันกูน้าบังเขียนที่อายุมาผงเป่าเกวมุผงตุยชิมุพิเศษนึกูกูตีชาสีไม่ชามาไล่ดาบะတရားစွဲဆိုခံရသူ၃ရက်က first time back to စားတော့ဆိုင်မှာဘုံတွဲရှိမှုနဲ့ပတ်သက်ပြီးတရားခံစောမြင့်လင်ခမောထကိုပောက်ကွဲစစ်တသောဝိထုပစ္စည်းများဥပဒေအရထောင်ဒဏ်20ချမှတ်လိုက်ပြီးကျန်တဲ့ဦးဖြစ်တဲ့ဦးမြဖူးကိုစော်လက်မောင်တို့ကိုအမှုနဲ့ပတ်သက်ခြင်းမရှိဘူးလို့ဆုံးဖြတ်တဲ့အတွက်အမှုကတရားစီလွှတ်လိုက်ပါတယ်ဆက်လက်ပြီး trader ဟိုတယ်ဘုံပောက်ကွဲမှုနဲ့ပတ်သက်ပြီးတရားခံစောမြင့်လင်ခမောထကိုပောက်ကွဲစစ်တသောဝိထုပစ္စည်းများဥပဒေပုံမှန်အရထောင်ဒဏ်တသက်တကျွန်းပြည်မှုဆိုင်ရာဥပဒေပုံမှန်338အရထောင်ဒဏ်5နှစ်တို့ကိုချမှတ်လိုက်ပြီးကျန်တဲ့ဦးဖြစ်တဲ့ဦးမြဖူးကိုဇော်လက်မောင်တို့ကိုအမှုကတရားစီလွှတ်လိုက်ပါတယ်။အမှုနှုတ်ကူကိုတိချစီအမိန့်ချမှတ်ခဲ့တာဖြစ်ပြီးပြည်တယ်နေကိုလည်းတိချစီကြားခံရမယ်လို့သိရပါတယ်။ထရိဒါဟိုတယ်မှာဘုံပေါက်ကွဲမှုကြောင့်အမေရိကန်နိုင်ငံသားတူဒဏ်ရရှိခဲ့ပြီးဝက်စတန်ဘတ်2မှာတွေ့ရှိခဲ့တဲ့ဘုံကတော့ပောက်ကွဲခြင်းမရှိခဲ့ပါဘူး။ဒါ့အပြင်ပြည်တယ်ချမှတ်ခံလိုက်ရတဲ့ဆော့မြင့်လင်ခမော့ထကိုစစ်ခိုင်းခဲ့သူကိုတော့လက်ရှိအချိန်ထိဖမ်းဆီးရမယ့်ခြင်းမရှိသေးပါဘူး။ကျွန်တော်အာကာပါ။